မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုအစည်းအဝေးမှာ2023ခုနှစ်စက်တင်ဘာလ6ရက်နေ့ည9နာရီကျင်းထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွက်ရရှိခဲ့တဲ့မြင့်ဆုံးဖူချိန်များမှာနေပြည်တော်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်ထူထန်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်ထင်ထင်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတိမ်ထင်ထင်မှာတိမ်ထူထန်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာမုတ်တုံလေးအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကံဝင်တစ်ဆောင်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတစ်ခါတည်းရန်မိုးသက်လေပြင်များကြောက်ရောက်ပြီးလိုင်းကျနိုင်ပါတယ်။မိုးသက်လေပြင်ကြစဉ်ရေပြင်းပြင်းပြင်းလေးဟာတနအီကို35မိုင်အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြင့်မှာမြမကံဝင်တစ်ဆောင်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ပေမှ10ပေခန့်ရှိနိုင်ပါတယ်။မနှက်ပြန်မိုးတက်ချိန်ထိခက်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာစိတ်စိတ်နဲ့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ဘကိုးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြောင်းမိုးထစ်ချုံရွာပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာဒေသအလိုက်နဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအကွက်၍မိုးကျနိုင်ပါတယ်။နေပြည်တော်နယ်ဤတဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာအကွက်ကြားမိုးထစ်ချုံရွာပါမယ်။အနေအဆုံးပူချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ချုံရွာပါမယ်။အနေအဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်များလဲ။မိုးတစ်ချိန်တစ်ချိန်ထစ်ချုံရပါမယ်။အနေအဆုံးပူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့မုတ်တုံလေးအာတင်တင်ရှိပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီကျင်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြစမ်းမချမ်းသာကြပါစေရှင်။